ခေါင်းတို့ပြီသူတွေညှော်လင့်တောင်းတနေတဲ့ຫນွေဦးတော်လိုင်းအောင်ပွဲကြီးဟာတစ်ခုပြီးတစ်ခုတစ်ခုပြီးတစ်ခုအောင်မြင်မှုတွေအများကြီးရလာတယ်မနေ့ကကုလသမဂ္ဂလုံခြုံရေးကောင်စီမှမြန်မာနိုင်ငံနဲ့ပတ်သက်တဲ့ resolution ပေါ့မဲခွဲဆုံးဖြတ်တယ်ကန့်ကွက်သူတယောက်မှမရှိဘဲနဲ့ကိုအောင်မြင်စွာဆုံးဖြတ်နိုင်ခဲ့တယ်ဒါဘလောက်တောင်ထူရလဲဆိုရင်တဲ့မြန်မာနိုင်ငံရဲ့နှစ်ပေါင်း80ကျော်တမိုင်းတလျှောက်မှာဒါပထမဆုံးပဲတဲ့စဉ်းစားကြည့်နော်62ခုနှစ်အာဏာသိမ်း88အာဏာသိမ်း90နှစ်သိမ်းတခါမှကုလသမဂ္ဂကဒီလိုလုံခြုံရေးကောင်စီမှာဆုံးဖြတ်တာမရှိခဲ့ဘူးမအောင်လဲမအောင်ရခဲ့ဘူးဒါပထမဆုံးပဲဆိုတော့နွေဦးတော်လေးရဲ့တမိုင်းမှာပထမဆုံးပေါ့ဗျာပထမဆုံးအောင်မြင်မှုပေါ့ကုလသမဂ္ဂအဆုံးဖြတ်တဲ့ဟာတွေကဖန်စီထားတဲ့ပြည်သူတွေကိုပြန်လှုပ်ပေးရမယ်စစ်ပွဲတွေရရမယ်အကြမ်းဖက်တွေရရမယ်ပြည်သူကိုဒီမိုကရေစီပြန်ပေးရမယ်အစရှိသည်ပေါ့အဲ့ဒါတွေမလိုက်နာဘူးဆိုရင်ဘာဖြစ်မလဲအရာတွေကိုမလိုက်နာလို့ရှင်ဘာမှမဖြစ်သေးဘူးဒါကုလသမဂ္ဂကနိုင်ငံပေါင်း193နိုင်ငံကတပြိုင်နက်တည်းဒါတောင်းဆိုလိုက်တာဗျာဘုန်းဘုန်းတို့အင်္ဂလန်ကိုကျေးဇူးတရားမှာဗြိတိန်ကိုကျေးဇူးတရားဗြိတိန်နိုင်ငံစီဘုန်းဘုန်းတို့နိုင်ငံကိုကိုလိုနီစနစ်နဲ့အုပ်ချုပ်သွားတယ်လို့ဒါပြောတာဒီຫນွေဦးတော်လည်းကြီးမှာဘုန်းဘုန်းတို့နိုင်ငံအတွက်အကျိုးစီးပွားအတွက်အများကြီးသူလှုပ်ပြီးကုလည်းပဲကုလသမဂ္ဂလုံခြုံရေးကောင်စီမှာဒီအဆိုပြုတာတွေကိုသူတင်သွင်းတာဒီဥပဒေတွေကိုသူတင်သွင်းတာဆိုတော့ဗြိတိန်ကိုနံပါတ်1ပို့ကျေးဇူးတင်ရမယ်ပေါ့နော်နံပါတ်2ကုလသမဂ္ဂကမှရှိတဲ့နိုင်ငံပေါင်း193နိုင်ငံသဘောတူညီတာဖြစ်တဲ့အကြောင်းသူတို့ကိုလည်းကျေးဇူးတင်ရမယ်မင်းအောင်လှိုင်ကသူတို့ချမှတ်တဲ့စီကပ်ကိုမလိုက်နိုင်ဘူးဆိုရင်ဘာဖြစ်မလဲဘာမှမဖြစ်သေးဘူးလက်ရှိရောသူတို့ရဲ့ချမှတ်တဲ့စည်းကမ်းတွေကိုတောင်းဆိုမှုတွေကိုမလိုက်နိုင်ရင်ဘလို့ဥပဒေနဲ့ရေးယူမယ်ဆိုတာကတော့သူတို့မချမှတ်ရသေးဘူးမတတ်မှတ်ရသေးဘူးဖြစ်တယ်ဒါတစားတစားဖြစ်လာမှာပဲဖြစ်တယ်အရန်ကောင်းတယ်ပေါ့နော်ဘုန်းဘုန်းတို့အဲ့ဒီမှာဗီဒီယိုအနာရတဲ့တရုတ်နဲ့ရုရှားရှိတဲ့မင်းအွန်လိုင်းနဲ့လေဘင်းဖက်ပေါင်းနေတဲ့အိန္ဒိယရှိတယ်အဲ့ဒီသုံးနိုင်ငံကဂျာနေလုံးဝမကန့်ကွက်ဘူးဒါကြောင့်ဗီဒီယိုအာဏာရတဲ့တရုတ်နဲ့ရုရှားအိန္ဒိယလိုနိုင်ငံမဲအောင်လိုက်ကိုထောက်ခံတဲ့လက်နက်တွေရောင်းပေးတယ်သူတို့နဲ့ပေါင်းသင်းဆက်ဆံတယ်အခုမဲအောင်လိုက်ကိုမထောက်ခံတော့ဘူးမကန့်ကွက်တော့ဘူးဆိုတာမဟာလရှုံးသွားပြီဆိုတာသူတို့သဘောပေါက်တယ်ဗျာမဲအောင်လိုက်ရှုံးသွားပြီသူတို့ဘာမှမဲအောင်လိုက်ကိုစိတ်မဝင်စားကြတော့မဲအောင်လိုက်သည်ကမ္ဘာစာမျက်နှာမှာရှိတဲ့တန်တမာရေးသူရှုံးသွားပြီ။ဘယ်နိုင်ငံကမှသူ့အဖက်မလှုပ်တော့။မြို့တော်လည်းရေးကိုမဟာလာရှုံးသွားပြီ။အခုကမ္ဘာကြီးကနိုင်မင်းကိုပဲသူတို့လောင်းတော့မှာ။နိုင်မင်းကိုပဲလောင်းကြီးထတ်တော့မှာ။ဘယ်သူနိုင်မယ်ဆိုတာသိသွားပြီ။သိသွားတဲ့အတွက်ကြောင့်မင်းအောင်လိုင်းဘက်ကိုလျှော့ပြီးတော့ဘုန်းတို့ပြည်သူဘက်ကိုသူတို့ပေါင်းတော့မှာ။ပြည်သူဘက်ကိုသူတို့လိုက်ရောရတော့မှာ။ပဲမြင်နိုင်ပဲဆိုတော့သူကိုကွက်ပြပြတိသွားပြီပေါ့နော်ဒါကြောင့်ညိုးတောင်လိုက်ရဲ့ကြီးမားတဲ့ဒါအောင်မြင်မှုပဲတန်တမာကြီးအောင်မြင်မှုလို့ခေါ်တာပေါ့အရီကူလာတပကကလုံညိုကြီးကောင်စီကသဘောတူလိုက်တာကိုအမေရိကန်တို့မလေးရှားတို့ကလည်းပဲကြိုးဆိုတယ်သူတို့လည်းဝမ်းမြောက်တယ်ပေါ့နော်အရကောင်းတယ်ပေါ့နောက်တစ်ခါဘုဖို့လို့ဒါလဲဝမ်းသာစရာကောင်းတဲ့တည်င်းပဲစစ်တပ်နဲ့ပတ်သက်နေတဲ့အတွက်ကြောင့်ဒီအကြမ်းဖက်မှုတွေကိုထောက်ပံ့နေတဲ့အတွက်ကြောင့်ရိုးမဗန်နဲ့လုပ်ငန်းတွေအတူတူတွဲလုပ်နေတဲ့အပြည့်အစုံဆိုင်ရာဘန်နာကြီးကော်ပိုရေးရှင်း IFC ကလမ်းခွဲသွားပြီ
好，因侬个婆婆有麻烦，叫我表表下户嘞。不，为嘛你个有麻烦呢？代理侬呢发生了嘞？为嘛你个那边是奥是讲是也老看？有麻烦是哪个嘞？是讲是也老讲，没有那些得米，没有那些打的个，我哩偷起皮来有麻烦没？有麻烦个是讲是也人呢？阿威哩阿幺那个。他那边的盘来撇的，那有多人一啥东西不表给不的。啊，古罗，阿里油麻盘的 CY 嘟嘟楼里的，阿边边上下盘那一个部一些 IFC 个，两块多还比，两块多比是多，都是对两角那个，因为他妈金票多还比，我一顿投的，哎呀，看看那那多还比，哎呀，高那不喏。所以说婆婆说你那套那色都固定嘛特别爱呢比如的玩的那些高呢奥面呢那少你个那得过嘛你还记得没有你还记得没有那个把那时候 MDA 婆婆 BDA 的大家在那个你你比人呢供应北部对美丽感也爸妈爱乌布里把我 MDDAA 乌布里过地表来的他们那些九百人那么初步被见到的阿拉卡来的那他们那些的后面的见到了吗那么初步了后面的那他们那些都嘛后面的比对那些古来找鸡鸡妈妈也是没有他在玩的这些那有多来一段那么一套本那我要把他们那边还有几个所以他们的比对我要把他们告诉他他把他们应该那些人的困难应该的配置他的配置机会撇的。那我就没中国过来他们告诉他你要设备来的朋友。他呢一样我告诉你奥秘目呗。那这个朋友都答应他让他给你个来呗。我玩奥你家呗没奥来过他比还呢带家不。没奥来啊天机子还没去哦。撒娇有路呗呀撒娇有路呗。啊但没多少人因为爱的青年里他叫没有人家不读嘛嘛不包那家里咯那有多来一个啊那个外带家咯所以说大家那里来呗。那时候家里带中家里。那这个你们这个脱步了的古拉他们个龙有一个高兴的送票钱嘛。那个毛的啊过着的都那个个没有那个都是路径的切了的我投片今年的报道那这个不会说没有来事业嘛哎呀兄弟多好哎呀兄弟多好啊我在该路没归路比的滴滴的这没有来路啊没多爷了不雷爷妈妈爸也没多爷了在该在嘛偷些多的还是给呢留的恰的偷些漏的。大家在那感觉偷些多的还是给呢留的恰的。都是咖喱那个多的肉。某月买的里头咖喱那么多的肉。都是吧阿那等他的路来表达呼那呀呀滴那呀呀。懒得拉比了个陪他们都这么多爷了。哦俺俩是一兄弟多大呗哩。包括别人记得没有来吃的家俺俩是的要要。大概是要是吧的离得人呢是的呗是啊。是的个呢把路路亚嘛哩。包括比如的叫你啊离得呗叫你。哎你离得记得这边见到了见到爸爸妈妈去了。啊三妈去看他去到撒娇有十点的时候没有来十点。他叫十一嘛那边兄弟多比。那这个没有来的不会是一个。你把他那个老妈去的比度的哟他可怕老哟不读嘛没用几家的不读嘛那么看家的。哎呀一样几嘛的奥秘目呗。
တကယ်လို့မင်းအောင်လိုက်ကအာနာမသိမ့်ပဲနဲ့ဒီတိုင်းလေးငြိမ်ငြိမ်လေးနေခဲ့မယ်ဆိုရင်သူ့ထောက်ခံတဲ့ပြည်သူတွေအများကြီးရှိရင်ရှိအောင်မှာရှိလဲရှိခဲ့ဘူးပါတယ်အခုကြည့်လေအာနာသိမ့်ပြီးနောက်ပိုင်းသူ့ဘသူမှကိုမထောက်ခံတော့တာကုလသမဂ္ဂထဲမှာရှိတဲ့နိုင်ငံပေါင်း193နိုင်ငံတော်မှာကန့်ကွက်မဲမရှိအားလုံးโอเคသွားတယ်အားလုံးအောင်မြင်သွားတယ်ရုရှားနဲ့တရုတ်အိန္ဒိယကဂျာနေဟိုးရင်တော့ကသူတို့ကန့်ကွက်ခဲ့တယ်အခုမကန့်ကွက်တော့ဂျာနေတယ်ဟိုးတို့မလှုပ်တာမလှဲ့တာပေါ့မဲအောင်လိုက်နဲ့လည်းပဲဆက်ဆံရေးမပြတ်ရအောင်သူကဂျာနေပြီးလိုက်ပြောချင်တာကကဘာကြီးကခင်ဗျားတို့ကြိုက်တယ်လို့လို့တော့ကျွန်တော်တို့မသိကြအောင်ဆောင်းနေမယ်ဒါပေမဲ့ကျွန်တော်တို့မပါဘူးပေါ့ဗျာမပါဘူးပေါ့အထေဥတူရရှာတို့အိန္ဒိယတို့ကမင်းဟောက်လိုက်ကပြည်သူတွေရဲ့အသက်နှလုံးပြည်သူတွေရဲ့ထောက်ခံမှုပြည်သူတွေရဲ့အချစ်ကိုလည်းသူဘာတစ်ခုမှမရတော့အမုန်းတရားတွေမုန်းတာတက်ဆိုတာတက်ပို့တာပေါ့ဗျာယွန်းကိုယွန်းသွားတာချီးယွန်းသေးယွန်းတာတက်ကိုမင်းအောင်လိုက်မျက်နှာကိုယွန်းသွားကြပြည်သူတွေကကဘာကြီးကလည်းသူတို့ကိုချီးရုပ်သေးရုပ်ကိုယုံသွားကြပြီ။ချီးလေဘသူကမှအဖက်မလို့တော့။အဲ့လောက်ထိကိုအချိန်တွေကဆိုးရွားသွားတာ။ဒါကြောင့်သူတို့ကမရှုံးရင်ဘသူရှုံးမလဲ။အဲ့ဒါလည်းအရန်ကြီးမတဲ့အောင်မြင်မှုကြီးပဲ။အဲ့လိုကဘာကြီးတစ်ခုလုံးအတိုင်းတာနဲ့မင်းအောင်လိုင်းတို့ထောက်ကမ်းမှုမရအောင်ဘသူတွေကကွန်ကြီးပန်ပိုးပြီးလဲဆိုရင်ဟုတ်တော့ခု speak out လုပ်ပြီးတဲ့ American တို့ဥရောပသမဂ္ဂတို့ဗြိတိန်တို့ပြင်သစ်တို့ကနေဒါတို့တောင်ကိုရီးယားတို့ဒါကျေးဇူးတွေအများကြီးရှိတာပေါ့နော်မလေးရှားတို့ဒါသူတို့ရဲ့ကျေးဇူးတွေကြောင့်ကဘာကြီးခုလုံးတည်သွားတာပေါ့